တကယ်ချင်းတော့လည်းပဲမင်္ဂလာပါ Animask Anime ကနေပြန်ကြည့်စုလိုက်ပါတယ်ကျွန်တော်နေ့နှစ်ဆက်ပြီးမဲ့ Anime ကတော့ Call the Night Episode 11ပဲဖြစ်ပါတယ်နာဆူနာကကဖေးဆိုင်ကရတဲ့ဝင်ငွေနဲ့အနှိတ်ခမ်းကိုအဆင့်မြှင့်လိုက်တာကြောင့် Yamori လည်းမိုက်လိုက်တာကွာအေးဟုတ်တယ်အလုပ်လုပ်ရင်တိလာတာကပတ်စံကအရေးပါတယ်ဆိုတာပဲအဲ့တော့နေကပတ်စံရှာပြီးဝန်ဆောင်မှုကိုအဆင့်မြှင့်မလို့လားဒါပေါ့အခုချိန်မှာဖောက်တဲ့ရှာရမယ်လေဂျာမိုရီလည်းဖောက်တဲ့ရှာဖို့ထွက်လာကတရားပေါ်ရောက်တော့ဆော်လီတယောက်ကဆက်လက်ထိုင်တောက်နေတာကိုတွေ့လိုက်ရတယ်ဟဲ့ဘာကြည့်နေရတဲ့ဆောက်ကလေးဟိုလေအမကပင်ပန်းနေတဲ့ပုံပဲခဏလောက်စကားပြောလို့ရမလားကောင်းပြီလေဂျာမိုရီကကောင်မလေးကိုကော်ဖီဆိုင်ကိုခေါ်သွားလိုက်ကဖောက်တဲ့ဖြစ်လာအောင်ကြိုးစားကြည့်တယ်ဆောက်ကလေးကငါ့ကိုလာပလေးနေရလားမဟုတ်ပါဘူးဗျအတော်ပဲငါလည်းပြင်းနေတာကျွန်တော်ကအနှိတ်ခမ်းအတွက်ဖောက်တဲ့ရှာနေတာဒါဆိုရင်အစခဏကဘာလို့မပြောတာလဲကျွန်တော်ကခုန်ညင်ချင်လို့ပါဆန်ရှင်ကလည်းမင်းကလေးပဲမကောင်းတဲ့ဟာမဟုတ်ပါဘူးနေကအချိန်ပိုင်းလှုပ်လှုပ်နေရလားဟုတ်ကဲ့ဆန်ရှင်ကအတမပြည့်သေးတဲ့ကလေးတွေကိုညဘက်လှုပ်လှုပ်ခိုင်းနေတဲ့ပုံပဲကြည့်ရတာဥပဒေကိုနားမလည်ဘူးထင်တယ်ဒီကိစ္စကိုသာရဲတိုင်လိုက်မယ်ဆိုရင်ဘာဖြစ်သွားမယ်ထင်လဲရာမိုရီလည်းလန့်သွားတယ်လန့်သွားတာလားငါကနောက်လိုက်တာပါလူတိုင်းကကိုကြောင်းနဲ့ကိုပဲလေနောက်တစ်ခေါက်ကြိုင်ခူးဆိုင်ပေါ့ဟုတ်ကဲ့ဖောက်တဲ့လူချင်းရင်တော့နောက်တယောက်ရှာအလိမ့်မယ်ဒါပေမဲ့ကျွန်တော်တို့မှာ message course လိုမျိုးရှိတယ်ဟုတ်လားစင်မစားစရာပဲနော်တနေ့ကုန်လမ်းလျှောက်လာရလို့ညောင်းနေတာဒါနဲ့အမကဘာလုပ်တာလဲငါကအလွတ်ဆုံးတော့ပဲအမှန်တော့ဖောက်ပြန်တာတွေနဲ့ပြောင်းတဲ့လူတွေကိုရှာနေရတာအော်ဟုတ်လားနင့်နာမည်ကရောဘာသူလဲရှာမိုရီပါနင်ကညတိုင်းဒီလိုပဲလားဟုတ်ကဲ့ဒါနဲ့နင်အာကီယာမာဆိုတဲ့လူကိုသိလားစုံတော်မကဓာတ်ပုံကိုပြလိုက်တော့ဗမ်ပိုင်းယာဖြစ်သွားတဲ့အာကီယာမာဖြစ်နေတာကြောင့်လှမ်းနေပြီစကားတွေထစ်နေတော့ရုတ်တရက်စုံတော်မကလက်ကိုလှမ်းဆွဲလိုက်တယ်တကယ်မသိတာလားငါ့ကိုလာမလိမ့်နဲ့နော်ရှာမိုရီလည်းပြန်မပြောဘဲငြိမ်နေလို့ပြန်လှုပ်ပေးလိုက်တယ် sorry နော်မသိရင်လည်းပြီးတာပဲဒီကွိုင်းကငါရှင်းလိုက်မယ်ပူတာကိုယူလိုက်နားမဆုံကြတာပေါ့ဖောက်တဲ့မရှာလာပဲနဲ့ကော်ဖီတောက်ပြီးပြန်လာတဲ့ရှာမိုရီကိုနာဆူနာကတင်းသွားပေးမယ်ပူတဲ့ပတ်စံနဲ့ပီယာတွေပွဲလာလို့ပြောသွားတယ်နောက်နေ့ညဘက်မှာတော့မာဟီရူကရှာမိုရီနဲ့အကီရာကိုခေါ်ကကျောင်းထဲကိုခိုးဝင်ဖို့လုပ်တယ်ကျောင်းထဲကိုခိုးဝင်ပြီးဘာဆောက်ယူထားမလို့လဲငါကနေတို့နှစ်ယောက်နဲ့ပျော်ရှင်နေခဲ့တာငါတို့ကဘောလာတွေပဲမာဟီရူကခြံစည်းရုပ်ကိုကြော်တက်လိုက်ပြီးရှာမိုရီနဲ့ခုံဝင်လိုက်ကအကီရာကတော့စကတ်ဝတ်ထားလို့အောက်ကနေမကြည့်ဘဲပြောရင်းနဲ့ကြော်ဝင်လိုက်တယ်သုံးယောက်စလုံးကျောင်းဆောင်ထဲကိုဝင်လိုက်တာတကားပွင့်နေတာကိုတွေ့ရတယ်မင်းတို့ဒီကျောင်းရဲ့ထူးဆန်းတဲ့ပုံမြင်တွေကိုသိလားဘာတွေပြောနေတာလဲဟာကြောက်စရာကြီးညဘက်တဲအကြောင်းပြောရတာမိုက်တယ်လေလူပြောများတာကအင်တာထဲကတဲရဲပဲမာဟီရူကအင်တာထဲကိုဝင်ချင်ပေမဲ့မင်းလေးအင်တာဖြစ်နေလို့အပေါက်ဝါမှာရှက်နေခဲ့ကတဲရဲကြောက်တဲ့အာကီရာကိုတဲရဲခေါ်ခိုင်းတာကြောင့်ရိုက်ခံလိုက်ရတယ်အာကီရာတဲရဲခေါ်နေတော့မာဟီရူကနောက်လိုက်တာကြောင့်ထပ်ပြီးရိုက်ခံလိုက်ရကခေါင်းမှာဘူးထွက်သွားတယ်ကျောင်းဝန်းထမ်းမှာရှောက်သွားနေကြရင်းနဲ့အလုံးပျော်ရွှင်နေခဲ့ကြတယ်မင်းတို့သိပြီးပြီလားဆရာတယောက်ကျောင်းထဲမှာပျောက်သွားတဲ့တဲ့ရင်ကိုအဲ့လာကလုံခဲတဲ့စနစ်ကမလားအေးအဲ့ဒီဆရာကညာဘက်ဆိုရင်စာသင်ခန်းထဲမှာပေါ်လာတာတဲ့ငါတို့တွေ့ကြကြမလားအေးတွေ့ကြတာပေါ့ဖျက်မှန်ဆိုတော့တကယ်ကြောက်စရာကောင်းမယ်ထင်တယ်မာဟီရူကစာသင်ခန်းတကားကိုဖွင့်လိုက်တော့လူတယောက်ရက်နေတာကိုတွေ့လိုက်ရလို့လန့်သွားကြတယ်မင်းတို့ဒီအချိန်ကြီးဘာလာလောက်ကြတာလဲဒီနေရာကိုလာမိတာမင်းတို့အမှားပဲငါကငါထိနေတာဒီနေ့ကနောက်ဆုံးနေ့ရောက်နေပြီရုတ်တရက်အကီရာကိုခုံအုပ်လိုက်တယ်မာဟီရူကဆွဲဖယ်ဖို့လုပ်ပေမဲ့အကောင်းနာကြောင့်ဖယ်မရဘဲဖြစ်နေခဲ့ကဂျမ်မိုရီကတော့ကြောင်ကြည့်နေတယ်သတိဝင်လာမှအဲ့ဒီလူကိုခုံနဲ့ရိုက်ချလိုက်တယ်အာကီရာအဆင်ပြေရဲ့လားဘာတွေဖြစ်နေတာလဲသူကဗမ်ပိုင်းယားတကောင်ပဲဒါပေမဲ့ဗမ်ပိုင်းယားတွေကချစ်စရာကောင်းကြတာမဟုတ်ဘူးလားဘာလို့ဒီလူကစုပ်ပြက်နေတာလဲသူကဘာတူလဲအဲ့ဒီအချိန်မှာပဲဂျမ်မိုရီတို့စီကိုမိန်လေးတယောက်လမ်းလျှောက်လာတာကိုတွေ့လိုက်ရတယ်ငါလာလာနောက်ကျသွားတာပဲကော်လာဟာရာလီကိုသိချင်နေခဲ့တာထတွေ့ပြန်ပြီနော်ဂျမ်မိုရီကော်ဖီဆိုင်မှာစုံခဲတဲ့စုံတော့မှဖြစ်နေတာကြောင့်ဂျမ်မိုရီလည်းအံ့ဩနေတယ်ဒီကိုဘာလာလောက်တာလဲငါလည်းနင်ဒီမှာဘာလို့ရောက်နေတာလဲဆိုတာကိုသိချင်နေတာငါဘာသူကမမတတ်ချင်ဘူးငါသွေးစနေပြီကြာရင်ငါရဲ့စိတ်ကိုထိန်ချွတ်နိုင်မှာမဟုတ်တော့ဘူးစုံတော့မကသူ့ရဲ့လေဘင်းကိုပြလိုက်တော့သွေးကြောတွေကိုတွေ့သွားတဲ့ဗမ်ပိုင်းယားကခုံအုပ်ပြီးသွေးဆုပ်လိုက်တယ်ဗမ်ပိုင်းယားကသွေးဆုပ်ပေမဲ့စုံတော့မရဲ့သွေးကသူ့ကိုနာကျင်စေတာကိုတွေ့လိုက်ရတယ်နင်းရဲ့သွေးကအရသာဆိုးလိုက်တာငါရဲ့စုံစမ်းမှုတွေကဗမ်ပိုင်းယားတွေကိုဖမ်းဖို့မဟုတ်ပေမဲ့အခုတော့လုပ်ရတော့မယ်လုံခဲတဲ့စနေကဗမ်ပိုင်းယားဖြစ်လာပြီးတခါမှသွေးမဆုပ်ရသေးဘူးမလားမဖြစ်နိုင်ဘူးအာခီရာကိုတော့သွေးဆုပ်ဖို့လုပ်လိုက်သေးတယ်ဖြစ်နိုင်ပါတယ်ဒီနေ့ကမျိုးသိထားတာတွေကိုဖွင့်ချမိတဲ့နေ့ဖြစ်မယ်ဒါဆိုရင်ဘာလို့သူကသွေးမဆုပ်ခဲ့တာလဲလူတယောက်ကဘာလို့ဗမ်ပိုင်းယားဖြစ်လာတဲ့ထင်လဲရာမိုရီငါကလှည့်စားခံလိုက်ရတာကွာစုံတော့မကဗမ်ပိုင်းယားကိုဖတ်လိုက်တော့ဗမ်ပိုင်းယားကမျက်ရည်တွေကျလာခဲ့တယ်နေပင်ပန်းခဲ့တာကိုငါသိတယ်ငါကဗမ်ပိုင်းယားခြေကြီးဖြစ်နေလိမ့်မယ်လို့မထင်ခဲ့ဘူးအဲ့ဒီမိမကငါ့ကိုလှည့်စားခဲ့တယ်မိမတယောက်ကိုချစ်မိလို့အခုလိုယူမိုက်တာတွေကိုလုပ်မိခဲ့တယ်ငါမင်းကိုရှာထွေးလို့ဝမ်းသာလိုက်တာစုံတော့မကဗမ်ပိုင်းယားလက်ထဲကိုလက်စွပ်တစ်ကွင်းထည့်ပေးလိုက်တော့ဗမ်ပိုင်းယားကအံ့ဩသွားတယ်ငါနေ့ကိုလူသားတယောက်လိုသိခွင့်ပေးမယ်ဗမ်ပိုင်းယားကညှင်းဆန့်ပေးမယ်လက်ကိုဆွဲပြီးလူသားဖြစ်တဲ့ကအကြောင်းတွေကိုပြန်တွေးဖို့ပြောရင်းနဲ့ဒီထွက်လာတာကြောင့်ဗမ်ပိုင်းယားကလောင်ကျွမ်းသိဆုံးသွားခဲ့တယ်သူတည်သွားပြီလားအေးအခုပဲလေလွန်ခဲ့တဲ့ဆယ်နှစ်ကပျောက်နေတဲ့ဆရာကလူသားတယောက်လိုသိဆုံးနိုင်ခဲ့ပြီငါနာမည်ကစုံတော့အန်ကိုငါအလုပ်ကအမှုတွေတွေသိချင်တာကိုစုံစမ်းပေးတာပျောက်နေတဲ့လူတွေကဗမ်ပိုင်းယားနဲ့ဆက်နွယ်မှုရှိနေတယ်လေနေပါဦးဘာလို့သူ့ကိုတတ်လိုက်ရတာလဲငါကတက်ချင်လို့တက်တယ်လို့ထင်နေတာလားဒုက္ခခံနေရတဲ့လူကိုအဆုံးသတ်ပေးလိုက်တာလေဗမ်ပိုင်းယားရဲ့အကြောင်းကိုနေမသိပါဘူးနင့်ဆောက်ယူထားနေတဲ့အိမ်မက်ကိုလည်းခွင့်မပြုနိုင်ဘူးပြီးတော့နင်တို့ကိုငါလေးစားပေးလိုက်မယ်သိချင်တာရှိရင်ငါနဲ့လာတွေ့ရာမိုရီရဲ့အဲ့ဒီအဖြစ်ပြက်ကြောင့်ဗမ်ပိုင်းယားရဲ့အကြောင်းကိုတေချာမသိသေးဘူးဆိုတာကိုလက်ခံလိုက်ရတယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်